အားလုံးမင်္ဂလာပါကျွန်တော်တို့ MNB အောင်ကြတို့ပါအဲကျွန်တော်ဒီပြီးခဲ့တဲ့နှစ်လ3လလောက်တုန်းကဒီကျွန်တော်ဖြစ်လာမယ်လို့ထင်လဲမထင်ထားဘူးမျောလဲမမျောမှန်းထားဘူးအဲ့လောက်ထိဆိုးရွားသွားမယ်လို့တွက်လဲမတွက်ထားတဲ့ဒီ COVID-19 ကိုရိုနာဗိုင်းရပ်စ်ဖြစ်သွားခဲ့ရပေါ့နော်အဲ့လိုဖြစ်သွားခဲ့တဲ့အချိန်မှာကျွန်တော်အပါအဝင်တော်တော်များများဒီပန်နစ်တွေဖြစ်ပြီးတော့ work from home တွေလုပ်နောက်ပြီးတော့ဒီပိုးတွေ့ရင်တွေ့ရနေရာတွေကို lockdown ချတာမျိုးတော်တော်လေးကိုရှုတ်ချက်ခတ်သွားတယ်လို့ပြောလို့ရတယ်ဒါပေမဲ့အခုနောက်ပိုင်းကျတော့အခုဒီရပိုင်းဝင်ချိန်မှာပေါ့နော်ဒီရပိုင်းဝင်ချိန်ကျတော့ကျွန်တော်ဒီစဖြစ်ခါစားတဲ့အများကြီးတော့ပြန်ပြီးအဆင်ပြေလာပြီ mask တွေတခြားတက်ပြီးတော့ let's say အလုပ်တွေပါ냐အပြင်ကိုပြန်ထွက်လာလို့ရလာပြီဒါပေမဲ့အဲ့လိုအချိန်မှာကျွန်တော်လူတော်တော်များများအပြင်ပြန်ထွက်လာတဲ့အတွက်ပို့ပြီးတော့တည်ထားဖို့တော့လိုလိမ့်မယ်ဆိုတော့ဒီဗီဒီယိုမှာကျွန်တော်အပါဝင်လူတော်တော်များများနဲ့သက်ဆိုင်တဲ့အထူးသဖြင့်ဒီ social media တုံးနေတဲ့လူအားလုံးနဲ့သက်ဆိုင်နေဆိုတော့အိစတ်တစ်ခုကိုပြောပြတော့မှာအဲ့ဒါဘာလဲဆိုတော့အခုချိန်မှာလူတယောက်ယောက်ကဒီတည်င်းအမှားတစ်ခုကိုရည်ရွယ်ပြီးတော့ဖြစ်စေမရည်ရွယ်ဘဲနဲ့ဖြစ်စေတင်လာကြတယ်ရှဲလာကြတယ်ဆိုရင်ဒီရဲ့နောက်ဆက်တွဲမှာကျွန်တော်ဘယ်လောက်ထိအန်တရာများလဲဆိုတာကိုပြောပြသွားမယ်ပြီးတော့ဒီဟာတွေကိုကျွန်တော်ဘယ်လိုရှောင်ရှားရမလဲဆိုတာကိုအချက်လေးချက်ခွဲပြီးပါထပ်ပြောပြသွားမှာပါနံပါတ်1အချက်အနေနဲ့ကျွန်တော်ဒီရှဲခက်လို့ကိုမနေခင်တေချာလေးစဉ်းစားပါဆိုတဲ့ဟာကိုကျွန်တော်ပြောပြပေးခြင်းတယ်ဘာလို့လဲဆိုတော့ကျွန်တော်အပါဝင်ဒီလူတော်များများပါဗောနော်ဒီဟာကိုလုံးလိမ့်ရှိတယ်ကျွန်တော်ဒီ post တစ်ခုကိုစာအရှိရေးထားတယ်အဲ့ article ကြီးဗောနော်အဲ့ article ကြီးကိုကျွန်တော်ကဖတ်မှာမအားသေးလို့ဖြစ်စေပြင်းလို့ဖြစ်စေနောက်မှပြန်ဖတ်ဖို့ပဲဖြစ်စေ share လိုက်လို့ရှိရတယ်။ဒါပေမဲ့အဲ့လို share လိုက်တဲ့နောက်ဆက်တွဲမှာဒီဟာရဲ့ information အမှောက်ကိုနောက်တစ်ယောက်ကမြင်ပြီးတော့ထက်ရှဲမယ်။နောက်တစ်ယောက်ကလည်းဒါကိုမြင်ပြီးထက်ရှဲမယ်ထက်ရှဲမယ်ဆိုရင်ဒါဟာတော်တော်လေးအန်တရာယ်များပါတယ်။အဲ့လိုမျိုးကျွန်တော် share လိုက်တဲ့ post တစ်ခုကဒီပုံမှန်ဟာတာဗီဒီယိုရေအဲကျွန်တော်ပြောရမယ်ဆိုရင်ဗျာဒီတခြားဒီဟိုကျမ်းမာရေးနဲ့မသက်ဆိုင်တဲ့အရေးမကြီးတဲ့အချက်အလက်တွေဆိုရင်တော့ပြဿနာမရှိဘူးပေါ့နော်။အဲ့လိုမှမဟုတ်ဘဲနဲ့ကျမ်းမာရေးနဲ့သက်ဆိုင်တဲ့ဒီ information အမှားတွေဘယ်လိုနေထိုင်ရမလဲဘယ်လို safe ဖြစ်အောင်လုပ်ရမလဲဆိုတော့မရေရာမတိကျမသေးချာတဲ့ဒီ information တွေဆိုရင်တော့တော်တော်လေးကိုပိုဆိုးသွားပြီလို့ပြောလို့ရတယ်။အဲပြောရမယ်ဆိုရင်တော့ဒီပြီးခဲ့တဲ့ရက်ပိုင်းတော့ဘယ်ကုမ္ပဏီကဝန်ထမ်းတွေဘယ်လောက်ဖြုတ်ပစ်လိုက်ပြီးဘယ်ကုမ္ပဏီကတော့ Diwali ခံလိုက်ရပါတယ်ဆိုတော့တော့ကိရတဲ့တင်တွေတော်တော်များများပြန့်နှံ့သွားတာကိုလည်းအားလုံးသတိထားမိကြလိမ့်မယ်လို့ကျွန်တော်ထင်တယ်။အမှန်တော့ဗျာဒီရာရင်နဲ့ပတ်သက်လာရင်ကျွန်တော်ဒီမြန်မာနိုင်ငံကျန်းမာရေးဝန်ကြီးဌာနနဲ့ WHO ကထုတ်ပြန်တဲ့အချက်တွေရှိပြီးသားအဲ့တော့မှကျွန်တော်တို့ကတခြားလိုင်းမဖက်လိုင်းမလေးတာပဲ ਨੇ ပါစင်တဲ့အကောင့်တွေကတင်တဲ့ဘယ်နိုင်ငံမှာဘာဖြစ်နေပါပြီလို့ဘလို့မနေသင့်ဘလို့နေသင့်ပါလဲဆိုရဲစာအရှိရေးနောက်ပြီးတော့ဒီပောက်ကီယာ page ကထုတ်ပြန်တဲ့တင်အချက်လက်တွေအဲ့လိုဟာတွေကို share လိုက်မယ်ဆိုရင်ကျွန်တော်တို့ပထမဆုံးအနေနဲ့တခြားလေးကျွန်တော် request လုပ်ချင်တာကတော့မ share ခင်တခြားစဉ်းစားပါပြီးရင် share ခလုတ်ကိုကျွန်တော်နှိပ်တင်လားမနှိပ်တင်ဘူးလားဒါမှမဟုတ်ကျွန်တော်ကျမ်းမာရေးဝန်ကြီးဌာနကဒီတရားဝင်ထုတ်ပြန်တဲ့တင်ကိုပဲစောင့်ကြည့်ရမလားဆိုတာလေးကိုတစ်ချက်ပြန်စဉ်းစားပါလို့တိုက်တွန်းချင်တယ်နောက်တစ်ချက်ကကျွန်တော်သတင်းတစ်ခုကိုမြင်လိုက်တာနဲ့ဒီသတင်းကအမှန်လို့မယူဆဖို့ပေါ့နော်အဲပြောရမယ်ဆိုရင်ဒါယုံကြည်စိတ်ထားတဲ့သတင်းထံတာကထုတ်ပြန်တဲ့အချက်လက်တွေမဟုတ်ဘဲနဲ့ပါစင်တဲ့အကောင့်တို့မဟုတ် page တွေကဖန်တီးလာတဲ့ဒီ clickbait တွေပေါ့ဗျာ clickbait ဆိုတာခေါင်းစဉ်အသာပေးလူစိတ်ဝင်စားအောင်လုပ်လိုက်တဲ့သတင်းတွေဥပမာအနေနဲ့ပြောရရင်ဒီရုပ်စွာဆုံးအင်သားနေကူးတယ်လို့လေရနေကူးတယ်လို့ဆိုတဲ့အကြောင်းပြချက်ရေးရာမရှိဒီလိုမျိုးသတင်းတွေဝင်ကြည့်လိုက်မယ်ဆိုရင်လည်း source ကခိုင်ခိုင်မာမာမရှိတဲ့သတင်းတွေပေါ့နော်ပြောရရင်ဒီလိုမျိုးကြတော့ကျွန်တော်တို့ဒီစိုးရင်စိတ်တွေများပြီးတော့တကယ်များဖြစ်ရင်ဘယ်လိုနေမလဲဆိုပြီးတွေးပြီးတော့ပန်းနေလျှောက်လုံနေတာအကူကြီးရမရောက်ဘူးလို့လည်းပြောလို့ရတယ်အဲ့တော့ဘာလို့တော့အကောင်းဆုံးလဲဆိုတော့ကျွန်တော်တို့ဒီနိုင်ငံကထုတ်ပြန်တဲ့တရားဝင်သတင်းအချက်အလက်တွေကိုစောင့်ကြည့်တာအကောင်းဆုံးပဲအဲ့လိုမှမဟုတ်ဘူးဆိုရင်တော့ဥပမာဒီ Viber ဆိုရင် MOXS နဲ့ပူးပေါင်းလိုက်တယ်ပြီးတော့ဒီ Viber COVID-19 Viber Community ဆိုပြီးတော့ဖွဲ့ထားရပေါ့နော်အဲ့ထက်မှကျွန်တော်တို့ဒီချက်ချင်းသတင်းအချက်အလက်အမှန်တွေသိရှိနိုင်မယ်အဲ့အပြင်ကို WHO ကထုတ်ပြန်တဲ့ update သတင်းလေးနောက်ကာကွယ်နိုင်မဲ့နည်းလမ်းလေးနောက်မြန်မာလိုမင်းနိုင်မဲ့ချက်ပေါ်ပါဖန်တီးပေးထားရဆိုတော့ဒါလေးကလည်းတော်တော်အသုံးတည့်ရပြောရမယ်ဆိုရင်ဗျာဒီဗီဒီယိုတွေ screenshot file လေးအဲ့လိုနဲ့တက်လာတဲ့သတင်းတွေကိုမယုံမိဘူးအဲပြောရမယ်ဆိုရင်ခုနကကျွန်တော်ပြောခဲ့လို့မျိုးပဲမယုံတဲ့အပြင်ကို share ပါမ share မိဘူးကတော့အရေးကြီးဆုံးလို့ပဲကျွန်တော်ထပ်ပြီးတော့ပြောချင်တယ်ဘာကြောင့်လဲဆိုတော့အခုချိန်ကဒီအတူအပလုပ်ဖို့အရန်တွေ့တယ်ဗျာပြောရရင် Photoshop နဲ့အောင်မဟုတ်ဘဲနဲ့ဒီဖန်တီးထားတဲ့ဓာတ်ပုံလေးနောက် screenshot file လေးဗီဒီယို file တွေကအရန်ပြန့်နေတဲ့အခါကျတော့ဒါသတင်းအပအမှန်ဆိုတော့ကျွန်တော်ဝေခွဲဖို့အရန်ခတ်သွားပြီအဲ့လိုအချိန်မှာကျွန်တော်ဒီသတင်းတစ်ခုကိုအမှန်လို့မတတ်မှတ်ပဲနဲ့အနည်းဆုံးတော့ဗျာစိတ်ထဲမှာဒီသတင်းကငါ share လိုက်တဲ့ဟာတစ်ခုငါလုံးလိုက်တဲ့ဟာတစ်ခုကမှားများမှားနေရင်ဆိုတော့စိတ်နဲ့ပြန်တွက်ပြီးတော့ရှောင်လိုက်တာမျိုးဒါမှမဟုတ်နိုင်ငံကတရားဝင်ထုတ်ပြန်တဲ့ဒီသက်ဆိုင်ရာသတင်းထံတာထုတ်ပြန်တဲ့အချက်လက်ကို share တာမျိုးပဲတော့ကျွန်တော်အနေနဲ့လုပ်ဖို့တိုက်တွန်းခြင်းတယ်နောက်တစ်ချက်ကတော့ဒီအိမ်မှာပဲနေဖို့ပေါ့နော်ဒါကတော့ social media နဲ့မဆိုင်ဘူးဆိုပေမဲ့လည်းပြောရမယ်ဆိုရင်ကျွန်တော်ဒီအခုနောက်ပိုင်းမှာအလုပ်တွေပြန်ဖွင့်လာတဲ့အခါကျတော့အိမ်မှာနေလို့မရတော့ကျွန်တော်အပေါင်းတော်တော်များများဒီအလုပ်ပြန်လုပ်ဖို့အတွက်အပြင်ကိုထွက်ကိုထွက်ရတော့မှာပေါ့နော်အဲ့ဒီချက်ကတော့နားလေဒါပေမဲ့အဲ့လိုထွက်ပြီဆိုရင်လည်းကျွန်တော်တက်နိုင်သလောက် mask ကိုဝတ်ထားဖို့ရယ် hand gel နဲ့လက်ကိုမကြာခဏဆေးဖို့ပေါ့နော်ထင်နိုင်ရင်လည်းဆက်ပြနေတယ်မကြာခဏဆေးဖို့တော့မမေ့မလျော့လုပ်ဖို့တိုက်တွန်းခြင်းနဲ့နောက် mask ကိုလည်းတစ်ခါတော့ mask သုံးပြီဆိုရင်ဒီ mask ကိုတန်းရှင်းအောင်ထားဖို့လည်းလိုအပ်လိမ့်မယ်နောက်ဆုံးတော့ခုနကျွန်တော်ပြောခဲ့တဲ့ဒီ fiber နဲ့ mohs ကပူးပေါင်းထားတဲ့
COVID-19 community တွေကိုကိုယ်တိုင်လည်း join တာမျိုးနောက်ပြီးတော့ကို mix တွေအတိုင်းဝိုင်းမိဘအတိုင်းဝိုင်းပေါ့နော်ဒီပတ်ဝန်းကျင်ကိုလည်းအဲ social media ပေါ်မှာတက်လာတဲ့သတင်းတွေကိုမယုံဖို့နဲ့ဒီလိုစိတ်ချရတဲ့ community တစ်ခုခုကို join ခိုင်းထားတာမျိုးနောက်တစ်ခုခုသိကျင်လာရှင်လည်း person to person ပေါ့နော် misinformation အရင်ဖြစ်လွယ်တဲ့ person to person media မျိုးမလုပ်ဘဲနဲ့ဒီ WHO က official လုပ်ပေးထားတဲ့ဒီ chatbot ကိုမင်းမျက်နှာမျိုးကအကောင်းဆုံးဖြစ်လိမ့်မယ် ဘာပဲပြောခုနကကျွန်တော်တောက်လျှောက်ပြောလာခဲ့တဲ့ဟာတွေကိုတခြားလေးသတိထားကြည့်မယ်ဆိုရင်တော့ engagement လိုချင်လို့ရှောက်တင်တဲ့ post တွေတတင်းမှာပြန့်နှံ့အောင်ရှောက်တင်တဲ့ post တွေကိုအနည်းဆုံးရှောင်လွှဲနိုင်မှာပါလို့ပြောရင်အဆုံးထိကြည့်ပြီးအတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ။